တင်ဘဝရဲ့ဂျင်းနူးစရာအကောင်းဆုံးအလှပဆုံးအခမ်းအနားဆုံးတတ္တာမေ့ပြောင်းမရနိုင်ပေအမှတ်တရများစွာအတွက် Dial Photo Studio and Wedding Dress ထောက်မင်္ဂလာပါအဲ့တော့လတော်ကတော့ဒီတိုင်းပဲပေါ့နော်အဲနေရှိုးရေဆိုရယ်ပြီးတော့ဒီဟို MTV ထွက်ဖို့တော်တော် ready ဖြစ်နေပြီပေါ့နော်အဲ့တော့ဟိုဘယ်နေ့ပဲရဲ့မှာထွက်မယ်ဆိုတော့အဲ့ဒီ silent edition တွေပေါ့ထပ်လုပ်ပြီးတော့ပြည်သက်တွေကိုအတည်ပြုပါမယ်အဲ့တော့ MTV ကတော့ဒီထွက်ထားတဲ့ audio ပေါ့နော် 21 album ပဲ MTV ထွက်မှာပါအော်ပေါ့အဓိကတဲ့6ပုတ်ပဲ MTV ရိုက်ထားတာပေါ့နော်ဒါပေမဲ့အဲ့6ပုတ်ကိုတဲ့ဟိုပြင်ကြည့်ရာစိတ်တိုင်းကြပါတယ်တပုတ်နဲ့တပုတ်ကလည်းလို့မတူညီတဲ့ taste တွေပေးမယ်လို့ထင်တယ်ဟုတ်အများစုကတော့တဲ့ idea ပေါ့နော်ကိုရေးရတဲ့သချင်းဆိုရခါကျတော့သချင်းရေးတဲ့ကဟိုဘယ်လိုမျိုးပုံဖော်မယ်ဆိုတာလေးကစဉ်းစားထားပြီးသားဆိုတော့ပြီးတော့ဟိုဒီ writer နဲ့တော့ပေါင်းပြီးတော့ script တွေပိုင်းတိချလုပ်ထားတာပေါ့ဟုတ်ပရိသတ်ညီကတော့ဒါဟိုထပ်လို့တော့ကတော့ဒါအခွေတစ်ခွေထွက်တယ်ဆိုတာစာမေးပွဲဖြေရတယ်လို့ပေါ့နော်ဒါဟိုအခွေထွက်သွားတော့မှဒီ sample ဝင်မှာပြည်သက်ကဘယ်လို comment ပေးရဆိုတော့သိရမှာပေါ့ဟုတ်တပုတ်ပါပဲ Cynthia ဆိုတဲ့ပုံမှာ featuring ပါပါတယ်ဟုတ်သူကတော့ဟာပေါ့ဟာပေါ့နော်ပြောရမယ်ဆိုရင်တော့ဒါဟိုတရုပ်ဖော်ထားတာပေါ့နော်ဟိုနားထောင်ကြည့်လိုက်တာနဲ့ဟိုဘယ်လိုအကြောင်းအရာဆိုရဲဆိုတော့ပြည်သက်တွေညလုံးထဲမှာမြင်လာတော့ပုံပေါ်ထားတဲ့သချင်းပေါ့ဟုတ်အဲ့ပုံမှာတော့ကောင်းပါဟဲ့ညီမကတော့အရင်သဘောကျပါတယ်ဟိုထက်လဲဟိုပြောထားတဲ့အတိုင်းပဲပေါ့နော်တိုက်တင်ခုနောက်ထွက်မဲ့ audio အခွေပြီးသွားလို့ရှိရင်ထက်တို့အဲ့လို DVD ဆိုပြီးတော့အခုဟို6ပုံလည်းမရိုက်တော့ဘူး3ပုံလည်းမရိုက်တော့ဘူးပေါ့နော်ရောင်းလည်းမရောင်းတော့ဘူးဒီ online ကနေပြီးတော့ပဲဒီပြည်သက်တွေကိုဒီတပုတ်တော်တစ်ကောင်2ပုတ်တော်လကောင်3ပုတ်တော်လကောင်ပေါ့နော်ဒီအလကား download ပေးပြီးသွားမယ်ပေါ့နော်ဟုတ်ဟာပေါ့တခုပဲကြောက်ရတာပေါ့နော်ဟို18ပုတ်ထည့်မယ်ဆိုရဲခါကြာအဓိကဒီ audio cd ပေါ့ audio cd ကဘလောက် gigabyte စက်လဲဆိုရဲဟာပေါ့နော်အဲ့တော့ဟို18ပုတ်ကတော့စက်လို့ရှိရင်တော့ကောင်းတာပေါ့ဟိုတကယ်တကယ်တစ်ခါကြီးကြာရင်အဲ့လိုမျိုးအရှိပိုင်းလေးပြက်နေရတော့နောက်ပိုင်းတွေထစ်နေရတော့အဲ့လိုမျိုးလေးရဖြစ်တတ်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးမဖြစ်ဘူးဆိုရဲတော့ထဲလို18ပုတ်ထည့်လိုက်တာပေါ့နော်ကိုလည်းမှန်ရဟိုညီမကတော့သဘောကျတယ်ဘာဖြစ်လို့လဲဆိုတော့ဟိုပုံမှန်အားဖြင့်ဆိုလို့ရှိရင်အစောတယောက်က audio အခွေထွက်ဖို့အတွက်အနည်းဆုံးတစ်နှစ်ကြာပါတယ်အဲ့တော့တစ်နှစ်သချင်းသစ်ပြတ်မယ်ပေါ့အဲ့တော့ဒီတစ်နှစ်တွင်းမှာသူ့မှာနားထောင်စရာ10ပုတ်ဆိုရင်လည်းနည်းတယ်12ပုတ်ဆိုရင်လည်းနည်းတယ်18ပုတ်နားထောင်စရာရှိရပါတော့အဓိကတော့သချင်း album တစ်ခုထွက်ဖို့အတွက်အရန်ကြာတဲ့အချိန်မျိုးမှာ18ပုတ်လောက်ခါရေးပေးလိုက်နိုင်ဆိုတော့ကောင်းပါတယ်ဟုတ်အဲ့တော့ဒီလိုမျိုးနေပေါ့နော်ဟိုခဏလေးခုနေပြီဆိုတော့ဘယ်လိုပြောမလဲ feeling တော့တိတ်မရှိဘူးဒါပေမဲ့ဟိုပုံမှန်အပြည့်ဆိုလို့ရှိရင်လည်းဟိုရှင်းလင်းရှင်းထားတာမရှိပါဘူးဒါပေမဲ့အဲ့လိုပေါ့ဟိုတချင်းမလုပ်တဲ့သူတွေကြတော့ဟိုတခါလီကြရင်ထင်းရောင်ထင်းမားလေးဖြစ်သွားတတ်တယ်ပေါ့နော်အဲ့ဒါအနေနဲ့ပတ်သက်လို့လည်းကိုတော့မိုင်သူကိုယ်တိုင်လည်းသူ့ရဲ့ Facebook ကနေပြီးတော့ဟိုတိတ်တိတ်ချာချာကိုတကယ်ကို A4 တစ်မျက်နှာလောက်ရှိရရှင်းပြထားပါတယ်ဟိုတချင်းလုံးနေတဲ့သူတွေနားလည်မယ်လို့ထင်ပါတယ်ဒါပေမဲ့လည်းဟိုတချင်းလုံးနေတဲ့သူတွေကပဲပြောတာဆိုတော့ဟိုဒါပေမဲ့ဟိုပြည်သက်ကြီးမှာနားထောင်လို့ရတယ်ဟိုနားထောင်ရအခွင့်အရေးရှိရပေါ့နော်အဲ့တော့ဟိုသူတို့တူရလို့ပြောတဲ့တချင်းဒီလည်း YouTube မှာဟို download လုပ်ပြီးတော့နားထောင်လို့ရတယ်ပြီးတော့ကိုလမရဲ့တချင်းကလည်းသူ့အခွင့်အရေးမှာပါမှာဖြစ်တဲ့အတွက်ပြည်သက်ကနားထောင်လို့ရပါတယ်အဲ့တော့ပြည်သက်ပေးရဲ့ comment ကဒါအရေးအကြီးဆုံးပါဟောပေါ့နော်ဟိုထက် interview မှာဆိုရင်အချင်းကြီးကိစ္စတွေပြောရတာကြိုက်ဘူးအဲ့တော့ဟိုဘယ်လိုပြောမလဲအခုဒီမေးခွန်းကိုဖြေရမယ်ဆိုလို့ရှိရင်အဲ့ထက်ဟိုဘယ်လိုပြောမလဲဟိုတောင်းနဲ့တောင်းနဲ့ဆိုတာလေဂျုံနေရတဲ့ connection ချင်းအနေထားချင်းနဲ့မတူဘူးပေါ့နော်အဲ့တော့ဟိုကိုကိစ္စကကိုယ့်အကူအဆင်ပြေအောင်ဖြေရှင်းလိုက်ရတာပဲဖြစ်တယ်တော့တိူဒါရဲ့အရန် personal ဆန်တဲ့အတွက်အဲ့လိုပြိတ္တကိုထုံပြောချင်ပါဘူး။ထားတဲ့ငကူတဲကအရန်မင်းကလေးဆန်တဲ့မင်းကလေးမျိုးမဟုတ်ဘောနော်။အေးဆေးဆေးပဲသိမ့်ရှိပါမှာ။အချင်းနဲ့ပတ်သက်လို့ရှိရင်ပြောရမယ်ဆိုရင်လူတိုင်းလူတိုင်းကိုကိစ္စကကိုအနိုင်နိုင်ဘောနော်။အဲ့တော့ဟိုကိုဟာကိုကိစ္စကကိုဘယ်လိုမျိုး control လုပ်တယ်ဘယ်လိုဂိုင်တွဲဆိုတာမျိုးနဲ့သူများနဲ့လည်းအတူမှလည်းမဟုတ်ဘူး။အဲ့တော့မသိဘူး။အဲ့အကြောင်းအရာကြီးကဘယ်လိုပြောရဘယ်လိုပြောမလဲ။ဆိုင်ဝင်သားဘုမကောင်းဘူးအဟိုဟာပေါ့နော်ထပ်ပြောတော့ထပ်မင်္ဂလီရန်ဆိုင်နဲ့မင်္ဂလီမဟုတ်ဘူးအဲ့တော့ငငယ်တည်းကငါတနေ့ရီးစားထားရင်ဘလိုမျိုးဆိုပြီးတော့အဲ့လိုမျိုးမတွေးထားခဲ့ဘူးပေါ့နော်အဲဒါပေမဲ့အဲ့လိုညီမယောက်ျားလေးတယောက်ကိုကြည့်လို့ရှိရင်အရန်မှခယူးဆိုင်တက်တဲ့အရန်ကို romantic ဆန်တဲ့ယောက်ျားလေးကိုညီမမကြိုက်ဟာအဲ့လိုမျိုးပေါ့နော်ကိုလမ်းမိုင်ကကြတော့သူကဒီစီပဲတကယ်ကို easy ပဲတကယ်ကိုတကယ်ကိုမှ easy ပဲအဲ့လိုလှုပ်နှိုးနေရတဲ့လူမျိုးအဓိကတော့အိမ်အောင်ပြုတ်ရတဲ့သူကကိုချစ်တဲ့သူဖြစ်ရမယ်ဒါပါပဲ
ဟိုအချက်ဆိုရဟာကအဲ့လိုမျိုးကနေရနည်းနည်းလေးကပြားဆန်ဆန်နွဲ့နွဲ့နောင်နောင်လေးကြောတဲ့တူပြောက်ကဖြေလို့ရှိရင်ပို့အဆင်ပြေမယ်ညီမတို့တော့အဲ့လိုမျိုးအချက်ဆိုရဟာကို definition နဲ့မဖွင့်ထားဘူးအဲကိုလူတယောက်ပေါ်တောင်းဆိုရင်ရှိရဲ့ချစ်တယ်ဒါပဲဒါပဲပေါ့အမှန်တော့အချစ်ရေးဆိုတာအရင်ရေးပါတယ်အရေးပါလို့လူတိုင်းသိခွင့်မရှိရဒါပဲမရှိပါဘူးဟိုဘယ်လိုပြောပြမလဲလူတိုင်းလည်းသိပြီးသားရာတစ်ခုဖြစ်တဲ့တော်တော်ဒီအကြောင်းအရာကြီးကိုထပ်ခါတလဲလဲကြီးဟိုပရိသတ်ကိုသိပါသေးသိပါသေးသိပါသေးဆိုပြီးတော့လဲထပ်ထပ်ပြီးတော့ပြောကြရလဲမရှိဘူးပေါ့နော်အဲ့တော့ အဲ့အကြောင်းလဲတဲ့အဲ့လိုမျိုးဟိုခြေနဲ့ပတ်သက်လို့ရှိရင်ဟိုအနေထိုင်ကိုချစ်ချစ်လေးလေးပဲနေချင်ပါတယ်တိထားပြီးသားအကြောင်းအရာတွေလဲခဏခဏပြောရတာလဲမကြိုက်ပါဘူးအဲ့အကြောင်းပါ